အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ဒါရဲ့ဒီ Factory Constructor အကြောင်းကိုပြောထားပေးမယ်အဲ့တော့ကျွန်တော်တို့ကခုလိုမျိုး object တစ်ခုဒါမှမဟုတ်ရင် instant တစ်ခုကိုလာပြီးတော့ create လုပ်မယ်ဆိုရင်ဒီ Factory Constructor ကိုသုံးပြီးတော့ create လုပ်မယ်ဆိုရင်ပို့ပြီးတော့ဒီကောင်က flexible ပို့ဖြစ်တယ်ဒါတော့ဒီ Factory Constructor ကဒီ class ရဲ့ new instant တစ်ခုကိုပဲလာပြီးတော့ create လုပ်လို့ရမယ်အဲ့တော့ဒါပေမဲ့လည်းဒီလိုမျိုးသူ့ရဲ့ new instant တစ်ခုကိုပဲ create လုပ်လို့ရတဲ့အပြင်ဟိုမှာဒီကောင်ကဒီ class ထဲမှာရှိနေတဲ့ existing ဒီဘယ်လိုပြောရမလဲရှိပြီးသား instant တစ်ခုကို return ပြန်ပေးလို့ရတယ်အဲ့လိုမျိုးရှိပြီးသား instant တစ်ခုကို return ပြန်ပေးလို့ရတဲ့အပြင်သူ့ရဲ့ sub class တစ်ခုကိုပါ return ပြန်ပေးလို့ရတယ်အဲ့တော့ဒီ sub class ဆိုတာကကျွန်တော်တို့ inheritance ပိုင်းတွေကိုရောက်မှပို့ပြီးတော့နားလည်လိမ့်မယ်အခုတော့ဒီသိုံမဲ့တည်ထိုင်ရပြီအဲ့တော့အဲ့ဒါတွေကနောက် advance ရောက်မှကျွန်တော်ပြန်ပြီးတော့ရှင်းပြပေးမယ်အဲ့တော့ဒီ factory constructor ကိုကျွန်တော်တို့တိစောက်ကြည့်အောင် factory constructor တိစောက်မယ်ဆိုရင်အရင်ဆုံး factory လို့ရေးရတယ်ပြီးပြီးရင်ဒီကောင်ကဒီ class ရဲ့နာမည်ကိုရေးရတယ်နောက်ကတော့ကိုစောက်ချင်တဲ့နာမည်ပေါ့ဒီကြတော့ကျွန်တော်တို့က factory constructor က return တစ်ခုပြန်ပေးရတယ်ဘာ return ပြန်ပေးရလဲဆိုတော့ကျွန်တော်တို့ဒီ class ကိုပဲလာပြီးတော့ return ပြန်ပေးရတယ်နေရာကိုစနစ်ထားလိုက်မယ် free နေရာကို free လို့ပဲထားလိုက်မယ် okay ဒါဆိုရင်တော့ဒီ username free ဆိုတဲ့ကောင်လေးကိုကျွန်တော်တို့ဒီ factory constructor နဲ့လာပြီးတော့တိစောက်လိုက်တယ်အကောင်ကိုယူသုံးမယ်ဆိုရင်ကျွန်တော်တို့က user2 ဆိုပြီးတော့free ဆိုပြီးတော့ယူသုံးနိုင်ရပြီဒါဆိုရင်ကျွန်တော်တို့ဒီကောင်ကို print ထုတ်လိုက်မယ်ဆိုရင်ကျွန်တော်တို့ဆောနာကထည့်ခဲ့တဲ့ဒီ user ID က21ဒီ username က ray ဆိုပြီးတော့ပေါ်လာလိမ့်မယ် okay run လိုက်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ factory constructor ကိုခုလိုမျိုးသုံးလို့ပဲရတာတော့မဟုတ်ဘူးဒီလိုမျိုးပုံစံကကျွန်တော်တို့ဒီ name constructor ကိုလာပြီးသုံးရင်လည်းရတယ်လေဟုတ်တယ်မလားကျွန်တော်တို့ခုလိုမျိုးဒီ name constructor ကိုလာပြီးသုံးမယ်ဆိုရင်လည်းဒီလိုပုံစံအတိုင်းသုံးလို့ရတယ်တကယ်တမ်းပြောချင်တာကကျွန်တော်တို့ဒီ factory constructor ဆိုတာဒီလိုမျိုးသုံးရုံပဲမဟုတ်ဘူးသူကဘယ်လိုမျိုးတွေအကျိုးရှိလဲဆိုတော့ကျွန်တော်ဒီ factory constructor ရဲ့ဒီအထဲထဲမှာကျွန်တော်တို့ဒီ implementation တွေလာပြီးတော့ရေးလို့ရတယ်ဒီ error ဆက်တာတို့ဘာလို့ညာတော့အဲ့လိုမျိုး code တွေဒီ logic တွေလာပြီးထည့်ပေးပြီးတော့မှဒီ object ကိုသူ့ရဲ့ instant တစ်ခုကို return ပြန်ပေးလို့ရတယ်အဲ့တော့ဒီနေရာမှာဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့အမြဲတမ်းအတွေ့များတဲ့ from json ဆိုတဲ့ method တွေရှိတယ် user.from json ဘာတန်ဖိုးတွေ parameter အနေနဲ့တောင်းပါလဲဆိုတော့ကျွန်တော်တို့ကဒီ map တန်ဖိုးကိုတောင်းမယ် okay အထက်မှာကျွန်တော်တို့က username အနေနဲ့ရဲ့ username ဆိုတာ name လို့ပဲရေးလိုက်မယ် username နောက်တစ်ခု file နဲ့တော့ id username ထဲမှာပါတဲ့ id int ပြီးရင် return ပြန်မယ်ဘာကို return ပြန်ပေးရမလဲဆိုတော့ကျွန်တော်ဒီ class ကိုပဲ return ပြန်ပေးရမယ်အဲ့တော့ user id နေရာမှာကျွန်တော် id ထည့်တယ်ဒီ name နေရာမှာ name ထည့်လိုက်တယ် okay ဒါဆိုရင်ရပြီအဲ့တော့ကျွန်တော်ဒီ factory constructor ကိုဘယ်လိုမျိုးသုံးမလဲဆိုတော့ဒီနေရာမှာဘယ်လိုသုံးလို့ရလဲဆိုတော့ကျွန်တော်တို့ဒီ data တစ်ခုရှိရထားပါတော့ map data လေးတစ်ခုရှိတယ် string comma dynamic နဲ့ data လို့ရေးလိုက်မယ်သူ့ရဲ့ဒီပထမဆုံး key က name အနေနဲ့ဒီမောင်လို့ပေးလိုက်မယ်သူ့ရဲ့ဒုတိယ key ကကျတော့ id ကိုကျတော့22လို့ပေးလိုက်မယ် okay ဒီလိုမျိုး map data လေးကျွန်တော်အရင်လာပြီးတိစောက်လိုက်တယ်
ပြီးတော့အဲ့ဒီဒီ map data ကိုကျွန်တော်တို့ကဒီ user object အနေနဲ့ပြောင်းချင်တယ်ဆိုရင်ကျွန်တော်တို့ဒီ factory constructor ကိုလာပြီးတော့သုံးလိုက်လို့ရတယ် user2 လို့ပဲရေးလိုက်မယ်ပြီးရင် user.from json လေးကိုလာပြီးသုံးလိုက်မယ်သုံးပြီးတော့ဒီ json နေရာမှာကျွန်တော်တို့ create လုပ်ခဲ့တဲ့ data လေးကိုလာပြီးထည့်လိုက်မယ်โอเคအဲ့တော့ဒီ data နေရာမှာဘာဝင်သွားမလဲဆိုတော့ဒီ map တန်ဖိုးလေးဝင်သွားမယ် string comma dynamic ဖြစ်တယ်ဒီရှေ့ကဒီနောက်ကကောင်လေးကဒီ type တွေကို custom လုပ်တယ်လို့ခေါ်တယ်ဒီကောင်ကရှေ့ကပြောချင်တာကဘယ်လိုလဲဆိုတော့ရှေ့က key ကကျတော့ string တန်ဖိုးဖြစ်မယ်နောက်ကကောင်ကကျတော့ dynamic ဆိုတော့ဘာတန်ဖိုးမဆိုဖြစ်နိုင်တယ်ဒီနားမှာ boolean လည်းဖြစ်နိုင်တယ် double လည်းဖြစ်နိုင်တယ် list လည်းဖြစ်နိုင်တယ်ဘာမဆိုဖြစ်နိုင်တယ်ဆိုရင်ကျွန်တော်တို့က dynamic လို့သုံးတယ်အဲ့တော့ဒီ map data လေးကကျွန်တော်ဒီထဲကိုဝင်သွားမယ်ဒါနဲ့ဒီ map နဲ့ပတ်သက်တဲ့အပိုင်းတွေကိုသူဒီ map သင်ခန်းစာရောက်ရင်ကျွန်တော်ပြန်ပြီးတော့အသေးစိတ်ရှင်းပြပေးမယ်အဲ့တော့ဒီနေရာမှာဒီ focus ထားမှာကျွန်တော်တို့ factory constructor ကိုပဲ focus ထားမယ်အဲ့တော့ဒီ data လေးက from factory ဆိုတဲ့ constructor တွေကိုဝင်သွားမယ်ဝင်သွားတော့ဒီမှာ json လေးရလာတယ်သူ့ရဲ့ဒီ json ရဲ့ name ကိုကျွန်တော်တို့ကဒီ name လေးကိုလာပြီးတော့ယူလိုက်တယ်ယူလိုက်တော့ဒီ name နဲ့ဝင်သွားတယ်ပြီးတော့ json ထဲမှာရှိတဲ့ id လေးကိုလှမ်းပြီးယူလိုက်တယ်အဲ့တော့22ကဒီ id လေးဝင်သွားတယ်ပြီးကြတော့အဲ့ဒီရဲ့ဒီ id 22နဲ့ကျွန်တော်တို့ရဲ့ဒီ name ဆိုတဲ့မောင်ကိုဒီ user ရဲ့ user object ဘယ်လိုပြောရမလဲကျွန်တော်တို့ဒီ user constructor လေးကိုလာပြီးတော့ထည့်ပေးလိုက်တယ်ထည့်ပေးပြီးတော့ဒီသူ့ရဲ့ new instance အနေနဲ့ကျွန်တော်တို့ဒီ user 2လေးကိုလာပြီးထည့်ပေးလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ user 2ရဲ့ id နဲ့ name တွေကဒီ data လေးဖြစ်သွားပြီ22ရဲ့မောင်ရဲ့ဆိုပြီးဖြစ်သွားပြီအဲ့တော့ကျွန်တော်တို့ဒီ factory constructor ကိုဘယ်လိုမျိုးအသုံးများလဲဆိုတော့များတော့အဖြစ်ဒီလိုမျိုး JSON ကနေလာတဲ့ data တွေကိုခုလိုမျိုး user object အနေနဲ့ပြောင်းချင်တယ်ဆိုရင်သုံးလို့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီထဲမှာခုလိုမျိုးဒီစစ်လို့ရမယ့်ဟာတွေ logic တွေ error တွေဒါမျိုးလာပြီးတော့စစ်ပြီးတော့မှကျွန်တော်တို့ရ object တစ်ခုပြန်ပြီးတော့ return ပြန်ပေးတာဖြစ်တဲ့အတွက်ဒီကောင်ကပို့ပြီးတော့ flexible ဖြစ်တယ်လို့ပြောတာပြီးကြတော့ကျွန်တော်တို့ကဒီအထဲမှာလာပြီးတော့ဒီ implement လုပ်ထားတဲ့ logic တွေကိုကျွန်တော်တို့ဘာမှသိစရာမလိုဘူးဒီသူတောင်းတဲ့ data တွေကိုကျွန်တော်တို့ကထည့်ပေးလိုက်ရင်ကျွန်တော်တို့လိုချင်တဲ့ object လေးကိုပြန်ပြီးတော့ရတာဖြစ်တဲ့အတွက်ဒီကောင်ကဒီစက်ရုံတရုံနဲ့သွားပြီးတော့တူတယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ကလိမ္မောဖြော်ရည်လိုချင်တယ်ဆိုရင်ကျွန်တော်တို့ကဒီလိမ္မောတီးထည့်ပေးလိုက်ရုံနဲ့ထွက်လာတဲ့ result ကလိမ္မောဖြော်ရည်ထွက်လာတဲ့အဲ့လိုပုံစံမျိုးပဲအဲကြောင့်မလို့ဒီကောင်ကစက်ရုံတရုံနဲ့တူတာဖြစ်တဲ့အတွက်ဒီကို factory လို့ခေါ်တယ်အဲ့တော့ဒီ factory constructor ကိုနားလည်ရဆိုရင်ရပါပြီအားလုံးပဲဒီ factory constructor လေးကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်